ပါခင်ဗျာကိုတင်ဆက်ပေးနေတာကျွန်တော်ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါတယ်။တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်ဇန်နဝါရီလ14ရက်နေ့တွင်ကာလဟာဇန်တိုက်ခဏနေနဲ့ရှင်ပြီးမှအလို့ရှိရပြည့်စုံမယ်။နောက်နေခြင်းကြံ့ကြာခြင်းခက်ခဲခြင်းအရာရာကို ရန်နောက်ဆက်တည်နေထိတ်တဲ့ရင်ဆိုင်ပြီးမှလိုရာပြည့်စုံနိုင်ခြင်းရုံးကန်လှူရှာတိုးတက်မှုရှာဖွေရတဲ့ကာလတစ်ခုဖြစ်တယ်။စီမံကိန်းချပြီးလုပ်တဲ့လုပ်တွေတဲ့ပေါ်ပေါက်လာတဲ့အခြေအနေပေါ်မှာစနစ်တကျသုံးချပြီးတော့အောင်မြင်မှုကိုရှာဖွေရမယ့်ကာလတစ်ခုဖြစ်တယ်။၈ရက်နေရာတော့ရံများတဲ့နေ့တစ်ခုဖြစ်တဲ့တိုက်ခတ်များတဲ့ ကိုယ့်ရဲ့နေရာတော့ပေါ်ပေါက်လာတဲ့အခွင့်အရေးသက်တွေကိုလက်တွေ့သုံးချပြီးအောင်မြင်မယ်။၁၀ရက်နေ့မှာဥတီကျပြောင်းပြီးလောက်ကန်ခြင်းတို့ရဲ့ကောင်းသောတိုးတက်မှုကိုရရှိမယ်။၁၇ရက်နေ့မှာမထင်မှတ်ထားတဲ့အစဉ်ပြေမှုတိုးတက်မှုနဲ့ကံမြတ်မှုကိုရရှိပိုင်ဆိုင်ခွင့်ရှိတယ်။၁၂ရက်နေ့ကငွေကုန်များတတ်တဲ့ကုန်ကိစ္စထက်သူတစ်ပါးကိစ္စတွေကိုလောက်ကန်နေရတတ်တယ်။တောင်ရက်ကိုဥတီသွ
ဆက်သောရနေ့မှာရံပြဒနာတွေများတယ်ဒါပေမဲ့နေခဲ့တနိုင်40တမိနစ်နဲ့နှစ်နိုင်40မိနစ်ကြာဒနာသိတိနဲ့ခါဆန်းရှင်မွတ်တဲ့အချိန်မှာငွေကြေးကိစ္စတွေပြောဆိုခြင်းအကျွေးစီးတစီလူနဲ့ဆောင်ခြင်းဖြင့်အနာဂတ်ငွေကြေးကိစ္စကောင်းခြင်းဘက်ကိုဖန်တီးနိုင်တယ်ဆယ်လေးရနေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုဖန်တီးရရှိနိုင်တဲ့နေ့တစ်ခုဖြစ်တယ် ဒါပေမဲ့မြောက်ရက်ကိုတည်သွားစရာနဲ့ရှိတတ်တယ်။မနေ့စနေတိုင်းခွဲနဲ့ဆက်နိုင်ကြသွားလာနေတဲ့ယူဆက်ရမှာပေါ့။ဆယ်လေးရနေ့မှာခေါင်းဆေးကောင်းလျှော်ပြည့်ရင်ရံအလုံးကင်းစင်တဲ့ထူးခြားတဲ့စွမ်းသက်တည်တွေရရှိမယ်လို့သတ်မှတ်တယ်။တနင်္ဂနွေနေ့မွေးသူများနဲ့ကြာသပတိမွေးသူတွေစနေနေ့မွေးသူတွေကိုယ်ကိုကောင်းကျိုးပေးလိမ့်မယ်။ အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများနဲ့ပတ်သက်ပြီးစိတ်နှောက်ရှက်တွေကြောက်ရတတ်ပါတယ်။ကိုယ်ခွန်ရှိကနန်းနေ့အကျိုးပေးတယ်။အနီရောင်ကျသွေးရောက်ပန်းရောင်တို့ကိုအကျိုးပေးတဲ့အရောင်များဖြင့်တောင်းဆွဲနိုင်ပါတယ်။အနီရောင်ဖဲကြိုးလေးတစ်ခုကိုရေမွေးဖြန့်ပြီးတော့လူနဲ့ဆောင်ကအလောက်ကျစီတဲ့ဆောင်ရွက်ခြင်းဖြင့်ထူးခြားသောတိုးတက်မှုတို့ကိုရယူနိုင်ပါတယ်။ကျေးဇူးတင်ပါတယ်။ ညလာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇန်နဝါရီလ14ရက်နေ့တွင်မှာဘဝသားကြောင့်အတိတ်တစ်ခုကူးပြောင်းတယ်ဇီမန်းချက်စစ်တွေကိုကောင်းထဲပေါ်နိုင်တယ်ဒီကာလအတွင်းပေါ်ပေါက်လာတဲ့ခွင့်ရေးစစ်တွေဟာကိုယ်ဘဝအတွက်အကျိုးပေးတယ်စတင်လိုက်တဲ့ကိစ္စမှသမျှကောင်းသောအနာဂတ်စီးကြောင်းကိုဖြစ်ပေါ်ပြီး လိုရာစန္ဒပြည့်စင်လိမ့်မယ်။နေနရာလုံနရာဝင်းကျင်ပတ်လည်မှာကောင်းသောပြောင်းလဲမှုတွေရှိလာလိမ့်မယ်။ငကိုစိတ်ပင်ပန်းနေတဲ့ကိစ္စအလုံးဒီအချိန်မှာပြေလျော့ပျောက်ကွယ်ကောင်းခြင်းကံကြမ္မာရရှိမယ်။၁၀ရက်နေရာတော့ကောင်းသောနေ့ရာရာစင်ပြေသောနေ့တစ်ခုဖြစ်တယ်။၉ရက်နေ့မှာအခက်အခဲတွေပြန်လဲဖြေရှင်းနိုင်ခြင်းရပိုင်ခွင့်လက်ဝယ်ပြန်ရခြင်းကြောင့်ပဲ။ ၁၀ရက်နေ့ရာရာစင်ပြေသောနေတာတိုးတက်တဲ့အခြေအနေကောင်းတွေကိုဖန်တီးလိမ့်မယ်။၁၇ရက်နေ့မှာရှင်ပြန်မှုအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းကိုရရှိလိမ့်မယ်။၁၂ရက်နေ့ရာရန်နောက်ဆက်အခက်အခဲများလွှမ်းမိုးနေတယ်။တောင်ရက်ကိုတည်သွားစေအနည်းရှိတတ်တယ်။နေခင်၁၂နိုင်နဲ့တနင်္ဂနွေအတွင်းသွားလာနေထိုင်ယူဆရမယ်။ ဆက်သောရနေ့မှာတော့စိတ်ချမ်းမြေတယ်အရာရာစင်ပြေမယ်အဲ့နေရာဒနသိတိနဲ့ကဆန်းရှင်နဲ့နေပြပြီးတော့နေခင်တနိုင်40တမိနစ်ကနေနှစ်နိုင်14မိနစ်အတွင်းမှာတန်လိုက်တုံးတုံးကိုပိုက်ဆံတစ်ခုနဲ့ပတ်ပြီးတော့ပိုက်ဆံရတဲ့ထည့်ထားပေးပါထူးခြားတဲ့ကောင်းခြင်းကံလေးတွေရလာနိုင်တယ်ဆက်လေးရနေ့မှာအပြောင်းလဲတွေရှိတယ်အတိုက်ခံတွေများတတ်တယ်ကတိပြည့်သူတွေနဲ့တွေ့တတ်တယ်
Miao Yago di was any a shit a day. Send I'm going to send a ninja and a gala to cook pite. Sally and Nimabe, Gonsi Gonsho Puyen, Tuja de Gonian Ganigo, Pietonze Lame. Di gala, Dodrema, Danila Inga, Potune, Mwedudi, Gonjo Pide. The Ningarine, Sanine, Mwedumia, Jump, say now say pite day. Tong Kong Koganani, a chupi valley. A pian young Migo young noni young dogo, was sent on swappy. A lochia do to Samuel Champion, Omia mu, a sense, Dotemu, a long zongo, Yashi, Tuan Nabari. Gondo Ganjamamia, Tinshas or Yazia. Nay, Niba, my city, Pono Yi Jama. Le Pecho, Ludanjin Puba, Jesu de Mari. In our name, Widu, Alo, Mingalava. Natana Sele, January La, Sheyaniani, Saliani, Dodre Ma. Tujazo, Gondo Gani, Lomonene. Matima Tane, Aquilani Bome. Mamio Lin Tane, a Daganigo, Jolanide, Ganquigo, Jome. Gala Shija, Mimi Baba, a jay mool, Biro go, Pia Binide, a non shitty, a dikan yellow, Yogwe. Baba Lade, Jandidigo, Ledwe, Gonte Pobi, Omyame, Mamwe Mayama Pinine, Jaya Yin, Loyasia, Samuel Putre, a two gone galatu, Gota Yoshi Lavi. Shiani Maya Simbi Jingan Gondi, Loya Pizzo Jinjome, Goya Nia, Jano Zedine, Shimbi Lome, Masoi Mane. ยายๆอมินทวมเสยเนี่ยมาปอลาได้คุณยาลงโกด้วยเฉ็จๆซ้นเป็ดไปหลุดตาสิ้นเป็ดเสดเนี่ยนี่ยาใบกวนนี่เปลี่ยนแล้วตองสุบิอโลชิยาซ้นเวเนี่ยเสดเนี่ยนี่ลุดเหมี่ยจันทะเหมี่ยอมินเมลุดอนี่เกสนนายเนี่ยตะนายกวยด้วยมายานอกเสร็จสิเดตองยกกูตีทวาสิอันนี้สิเดเสดตองเนี่ยนี่โลยาเป็ดสงจีบัวโตเตเฉยยีมาจะอมินจินโตโกพันนี้ยาสิเนี่ยตะนาเตดีเนี่ยแค่ 你那那十里面的对嘛，本身都不对个，阿妹那片面都来上来吧。十里面的，阿里那哈，人工面的，再看个面的，三千八，比如的呢，太太对呀，太太，苗一个阿年的面的，阿里一个多少阿年是的，没那三两块呢，十来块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 多少阿年是的，
Botune, Wither, go, Gaujo baby dog. The niggardy, Zaja, Wither Miaja, say now, Shetty, Pietate. She con Gogana, Jobe, and Nayang, Piayang, Migo, Yang, no whippy, a low shea kissa, Samuel Ba. A jazzy imagine on me, and burn pew to win Piatin be, Loya Sana Piva, Jesu Depa. Botune, Wither, Alo, Miglava.2020年January 4日 ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်ကနေကောင်းတယ်စီစဉ်ထားတာတဲ့ပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးလိုရာပြည့်စုံခြင်းကိုရရှိသွားနိုင်တယ်ရှေ့ရနေ့ကတော့ကောင်းကောင်းကံနဲ့တိုးတက်ခြင်းနဲ့လွှမ်းမိုးနေတဲ့အရာရာဆင်ပြေတယ်ကိုယ့်ရနေ့မှာရံကူများတတ်တယ်စိတ်နှောင့်ယှက်တွေနဲ့ထိတိုက်တွေ့တတ်တယ်ဆေးရနေ့ကတော့စိတ်ချမ်းသာခြင်းအလိုပြည့်စုံခြင်းဘဝတိုးတက်ခြင်းရဲ
me, Matorasa tea that day. Diga down ya udi was a near she that day. Yane she be loame. Sado yania, we jig and longanga boaga and dote mushime. A taika ne jobima omyame. Sally anima. A pian sani jari a topa bido, dote mugo, panina, chini gongo chome, a ye bade. Some piacetico, chaman I lay me. Miao yago di donze a near pieta day. Mene senanguene, Serenai jama, a dwala ne tie.
ကျူးဆိုင်ရမှာဖြစ်ပါတယ်တနင်္လာနေ့စောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ပုံထုနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်ပါတယ်တလေကိုကနန်းနေ့အကျိုးပေးပါတယ်အပြာရောက်အညိုရောက်မိခိုးရောက်တော့သုံးပြီးတော့အလို့ရှိရကိစ္စဆောင်ရွက်ပါဒီကာလအတွင်းဇန်နဝါရီလ17ရက်နေ့နေ့ငယ်တနင်္လာ 20 ဒီနှစ်ကစမ်းရှင်မုတ်တဲ့ခြင်းဖြစ်တယ်အဲ့ဒီသံလိုက်တိုးလေးကိုဆောင်းလိုက်ပါထူးခြားတဲ့လက်ပွင့်ခြင်းကပွင့်ခြင်းတွေရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ကြာသပတိနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးခုနှစ်ဇန်နဝါရီလ10ရက်နေ့ကနေဆယ်လေးရက်နေ့တော်တွင်မှာအရာရာအောင်မြင်မယ်ခီးကိစ္စဆင်ပြေမယ်လူမျိုးကွဲအကျိုးပေးမယ်ရဝင်းနဲ့ဆက်ဆက်လုပ်တဲ့လုပ
Lutame, Jenny Lumiane, Petipeka, Jombima, Lucia, Piso, Jingo, Yashi, Dwame, Ki Kesa, a Yawin Yachati, Loka, Jubinane, Mamioneme, Social Dade, Piscidi, Quilani, Piane Yashi, Lame. Say any arrow, Gondo cane, two techini, see the Devianate to Kuremakade, Loko, Loa Lame. Go any arrow, a loso simply be two tete, Nigong to Kuba. Say any maro. Shibiamu Mamma mean Jinne, Boa Dote Chingo Jome. Setty Anima, Jean Petit Becari, Nate Dream, Timaka de, Tate Yes, I Pishimuri Jome. Sunny Aniaro, a Lozon Gangaji, a Yaya Sibi Jinne, Boa Dote Chie, a Nitharago Jome. A Losana Yimajetu, Omian Sawin, I lay me. Tao Yabu di Dozan Yeside, Mator Satika Mugu Sayame, Nisaran and Tanagueja. Adwana Gusame. Sadoya Nima Kiyigesa Simbime, a Piazan Alu Amyame, Dumiwe Jubime. Salia Niang, we women, love women, Dabime, Miao Yau di Dozania, Shila Gusayame, Menace Wene Serenija, a Jaya de Ritame, Nitan Shide. Didabada Gala, Dodwema Danila Ni, Thauja Ni, Sinine, Withuri, Kaju Pilime, Daningani, Botune, Withumiaja. Say now, she, she da bani. Near Lee Konganani, Jubilee. A pew yaw, a pia yaw, new yaw, no good, don't be law, Lucia Kisamia, Sawyane, Mane. Gondo Ganjamamia, Yazi, and Lunga. Machakana, so the law. Nay, Nibama, she de, Kaling, Edugo. Mombe, the Yaza, Dana Pupiva, Jesu Tema. Thoughts are named with you alone, Mingalaba.2024年1月24日深夜2時42分，山东省绵阳市边境地区的天台对面，过把马来了，闹些土面的，天台人生比马也要是比多美。要为了实施比老的老周边们，三月三日为期两边来来的地摊们，各地别墅的那对待的。 大概呢，身边嘛，后面经过，也是那嘛里面。十一年了，住家的刚进来，住在这里，现在呢，身边弄阿妹。过一年了，爷爷身边都干呢，谁签名不写？十一年嘛，爷爷为了实施比较多，留的周边比较多。十一年啊，我这个老老板刚进周边就写了。 三年里啊，伢伢们带看伢们，别是表现伢们。马多尔山里伢的，当一个地段子伢是的。你十来年的那国家算了，就算伢们。十多年里啊，突突家家搞呢，你这个撇得了。土家的干部人、老部人的心里的。十来年里嘛，马多尔山俺也就算伢们，苗也个地段子伢撇得的。 哎，你那嘛，刚才刚说别的，刚到那个别的。家大不离的，不住的，这年来的没住的，刚就别的。这那个女的，俺那没住，面强，身上是皮没，俺空过个那里，就是家家就别办的。啊，漂亮漂亮，美国样的个，都别了。啊，楼下给上面上月吧，地干那对。
January last Saturday, เนี่ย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 
ကျွန်တော်တို့ကလည်းလူမျိုးဝဲကြိုးပေးမယ်ဥတီကျပြောင်းပြီးလောက်တာအောင်မြင်မယ်ရှေတိုးလောကမှာမှန်သမျှထူးခြားစွာတိုးတက်မယ်မယောက်ဘူးရဲ့ရည်တည်သောသွာလာနေမယ်အရဝိနေရဲ့ရည်ခီရှိမယ်လူမျိုးဝဲကြိုးပေးမယ်ဘဝကံတိုးတက်မှုနဲ့အောင်မြင်မှုနှစ်သာရကိုရမယ်ချက်ချင်းဆုံးဖြတ်ပြီးရှေတိုးလောကကျင်းလို့ရဲ့ကောင်းသောအကျိုးဆက်နဲ့တိုးတက်မှုကိုရရှိပိုင်ဆိုင်ခွင့်ရှိလိမ့်မယ် ရှိရနေမှာပေါ်ထွန်းလာတဲ့ခွင့်ရေးကိုလက်တွေ့သုံးချခီးကိစ္စစီစဉ်အောင်မြင်မယ်ကိုယ့်ရဲ့နေ့ကတော့အရာရာစင်ပြေခြင်းကံကောင်းခြင်းအလိုပြည့်စုံခြင်းတို့ကိုရရှိလိမ့်မယ်ဆယ်ရနေ့မှာမှန်တာနဲ့လက်တွေ့ကြပါမယ်အတိုက်ခံနဲ့ထိတိုက်တွေ့မယ်ဆတ္တရနေ့အရာရာစင်ပြေခြင်းကံကောင်းခြင်းအလိုပြည့်စုံခြင်းကိုကြုံမယ်ဆတ္တရနေ့ဥတီကျပြောင်းပြီးလှုပ်ခြင်းကြိုးပေးမယ်ရဝေးနဲ့ဆက်
十多年里头，龙总高年干的多得真干的事嘞。三月的面通报没，十年里新编木么子面熬面没，刚才刚学比如高年，庙要的多少年的事来的？明年三年过年，十年来家嘛，多少年的？九三年吧，那边，家大不离的，不图的，十年内没图的，刚就被比到，真那个内天的啦，没图面讲，谁能识片没？ Saya yang biasa yang migo yang nunggu zombie, alusi yang kisah di sana ye, logan ni macam jansi ni macam amian leh me. Nampak ni January la, satu ye ni, ni tenai, leza zaman ni kan ni, nanai, selim ni ecai ma. Panjang ni si pun gu, piama kalu bi, ngaji lala badu, sudang, sudang bi bi, lapun dua leh me, jesus zaman. Sayyidu alayhi wa sallam, Sayyidu alayhi wa sallam, Sayyidu alayhi wa sallam,
Yeah.